မြန်မာချန်နယ်ရဲ့ယူနီယံညီလာခံအခမ်းအနားမေလ၁၁ရက်နေ့မနက်9:00ကရန်ကုန်မြို့ရှိနိုဘိုဒယ်ရန်ကုန်ဟိုတယ်တွင်ကျင်းပပြုလုပ်ခဲ့ပါတယ်။၂၀၂၂ခုနှစ်ကစတင်ဖွဲ့စည်းခဲ့တဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီးစတင်ဖွဲ့စည်းခဲ့ခြင်းကစပြီးမြန်မာချန်နယ်ရဲ့ယူနီယံအနေနဲ့အဓိကလှုပ်ဆောင်ချက်များကိုစာနယ်ဇင်းလူလက်ခွင့်ကာကွယ်နိုင်စေရန်သတင်းမီဒီယာသမားတွေကိုကာကွ
ညီမကြတဲ့နေ့ယူနီယံညီလာခံအနေနဲ့တနေ့တာဆောင်ရွက်ခဲ့တဲ့ဆောင်ရွက်ချက်များနဲ့ပတ်သက်ပြီးပြန်လည်တုံ့သက်ပြီးတော့ရှေ့ဆက်လှုပ်ဆောင်သွားမယ်လုပ်ငန်းစဉ်များနဲ့ပတ်သက်ပြီးခေါင်းဆောင်တွေကိုနှစ်ပတ်လည်အစည်းအဝေးပွဲကနေရွေးချယ်ပြီးဆက်လက်ဆောင်ရွက်ကြမှာလည်းဖြစ်ပါတယ်။အဲ့ဒါကတော့ဒါအနိုင်ငံတော်ရဲ့တာဝန်ရှိတဲ့ပြည်ချင်းဝန်ကြီးဌာနဘက်ကလည်းပဲသတင်း
ဥပဒေတွေကတဖြည်းဖြည်းများပြားလာတာကိုတွေ့ရပါတယ်အဲ့လိုအနေအထားမျိုးတွေနဲ့ကြုံတွေ့လာတဲ့အတွက်ကြောင့်မြန်မာဂျာနယ်လစ်ယူနီယံလို့အဖွဲ့အစည်းမျိုးတွေအနေနဲ့သတင်းမီဒီယာသမားတွေတရားစွဲဆိုဖမ်းဆီးခြင်းမခံရစေဖို့အတွက်နဲ့ အကယ်၍တရားစွဲဖမ်းဆီးခြင်းခံခဲ့ရရင်လည်းအတက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားဖို့အတွက်လည်းစူးစမ်းဆောင်ရွက်လျက်ရှိနေပါတယ်